တော့ကြိုက်ရောမင်္ဂလိပ်ဆိုကြိုက်ရောအရင်လည်းလာနေသူအသားလေးလည်း drop ရှိလာပြီဘာလို့လဲမသိဘူးဟုတ်အရင်ကလည်းစတယ်တော့မယ်စတော့မယ်ဒီလိုပါပဲဟုတ်ဟုတ်အတွေးပြစ်တာများတယ်ဒါပေမဲ့တွေးတော့စပြစ်တယ်ဟဲ့นี่อตันนามาราเรเยตอกตะซะน่ะไม่ตอกเลยลูกหนาวนี่ตอกผู้สิเนี่ยตรยนต์พวกกองไล่ตะวันตาเรปรมาทรงแจกตูหลูจี้สั่นละเรเนเนเล็กจิ้งแจกละเรไอ้ตัวยันวันตาตูฉันเราใส่ปูราเปียไอ้ลูกไอ้คุกๆไอ้เหมียวมตอเดียวตื้อตัวมาซูเรเปียมตอเดียวซอตู้ใส่เนี่ยไม่ก้านญีเลยห่าမျိုးติดตัวมาจองซื้อเลยตู้ใส่ซินแย่อ่ะมาจองยังใส่ปูเลยเออตู้ใส่ไม่ซินแย่อ่ะอูตั้วตู้ใส่ช้านน่ะตู้เลิกเลยตู้เอซีเลิกเนี่ยได้ยิ้นแจ่ละไอ้ตัวเจ้ายังวันตาเลยกูเดียวนี่เนี่ยรอใส่ปูว่าราตะตาว่าราวะใส่แต่เว้ยว่ะตู้ยิ้นสายแย่ละเลยวะเนาะอะยิ้นซูตู้จောက်ตะแต่ใส่เลยอ่ะไม่ရှိတော့อูอะยาอารมณ์ตู้เลิกเยกไก่เลยอะลุกเกษไปบาสุเลยแมเนเจอร์ไม่ရှိอูตั้วตู้ละขันตั้วตู้เลิกเลยจนเอาหลุမျိုးวะเนาะจนเลยอะยิ้นเนี่ยမန်နေဂျာမရှိဘူးကျွန်တော်တရားတည်းကိုယ့်အကူလုပ်တယ်ကိုထုတ်ကိုထမ်းပြီးကိုယ့်အကူသွားရိုက်တယ်ဒါပေမဲ့မင်းကလေးယောက်ျားလေးရောကွာတာပေါ့သူ့မှာတတိရှိတဲ့စိတ်တွေများလာတယ်အဲ့တော့အရန်ဝမ်းသာတယ်မိသားစုအတွက်အချိန်ပေးတာကြတော့အကူကရှိနေအောင်ရှိနေတော့အဖေတို့လည်းနေရနေပြန်ရောက်နေတာဆိုတော့ညတိုင်းအဖေနဲ့စကားပြောပြတယ်တွေ့ပြတယ်မိသားစုကအမြဲအချိန်ပေးပြတယ်ဒီအပိုင်းတွေမှာဟုတ်အဖေနဲ့ကတိုင်ပင်ပြတယ်ဆိုတာကျွန်တော်လှုပ်ရှင်တဲ့အရာလေးတွေပြီးတော့အဖေလှုပ်စေခြင်းတဲ့ဟာလေးတွေပေါ့နော်နှစ်ခုညီနိုင်ပြီးတော့တိုင်ပင်ကြတာပေါ့အဲ့အဖေနဲ့တွဲပြီးလှုပ်ဖို့ကကြတော့တော်တော်လေးမလွယ်သေးဒါပေမဲ့အဖေပြောတာလေးတခုရှိရယ်ဟောပေါ့ကိုးလာပိုင်းလောက်ဖြစ်မယ်ထင်တယ်လှုပ်ဖို့နောက်လာလောက်ဖြစ်မယ်ထင်တယ်မသိသေးဘူးအားလည်းမသေးကြသေးလို့ပါဟုတ်အဲโอเคလိုပဲဖြစ်ကျွန်တော်တို့အဲ့လိုမိသားစုအားလုံးကိုအခုချိန်ကြီးချစ်ပြီးအားပေးကြတယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့အမြဲကျူးနာတတ်ကြတယ်ဗောနော်အဲ့ဒီတော့ကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်မိသားစုကိုကြည့်ပြီးတော့အားလုံးလည်းစိတ်ချမ်းသာပါစေလို့ဆုတောင်းပါတယ်ဗျာဟုတ်ကျေးဇူးပါဗျာ